ရေဒီယိုအန်ယူဂျီသောတာရှင်များမင်္ဂလာပါခင်ဗျာ။ကုချင်အစပြီး2024ခုနှစ်ဇန်နဝါရီလ14ရက်နေ့ညပိုင်းမှာတင်ပြပေးမယ်။ရေဒီယိုအန်ယူဂျီစီးရီးသတင်းများကိုဖတ်ကြားတင်ပြပေးတော့မှာဖြစ်ပါတယ်ခင်ဗျာ။ပထမဆုံးတင်ပြပေးခြင်းတဲ့စီးရီးသတင်းကတော့ပလောဝဒေသခံခတောင်ဘျူဟာစခန်းနဲ့မီးဝဘျူဟာဂုံးတစ်ခုလုံးအားရခိုင်တပ်တော်အေအေမှအပိသက်သိမ်းပိုက်လိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ပလောဝဒေသခံခတောင်ဘျူဟာစခန်းနဲ့မီးဝဗျူဟာဂုံးစခန်းတစ်ခုလုံးအားရခိုင်တပ်တော်အေအေကအပိသက်သိမ်းပိုက်ခဲ့ပါတယ်။ပလောဝဒေသအတွင်းစစ်ကောင်စီရဲ့လက်ကျန်ဗျူဟာစခန်းတစ်ခုဖြစ်တဲ့ခံခတောင်ဘျူဟာစခန်းကိုရခိုင်တပ်တော်အေအေမှအပိသက်ထပ်မံသိမ်းပိုက်ရယူနိုင်ခဲ့ပြီးစစ်လက်နက်ပစ္စည်းအပါအဝင်လက်နက်ခဲယံအညောင်များတို့အားသိမ်းဆည်းရမိခဲ့တယ်လို့ဇန်နဝါရီလ23ရက်စစ်စင်ရေးသတင်းကိုရခိုင်တပ်တော်အေအေကအတည်ပြုပါတယ်။အလားတူ2024ခုနှစ်ဇန်နဝါရီလ23ရက်နေ့ညနေ6နာရီချိန်ခန့်ကလည်းပလောဝကြောက်တော်အဆက်မှာရှိတဲ့မီးဝဗျူဟာဂုံးတစ်ခုလုံးအားရခိုင်တပ်တော်အေအေမှအပိသက်သိမ်းပိုက်ထိန်းချုပ်ရယူထားနိုင်ခဲ့ပြီဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာ။အခုတခါမရိယာမြို့နယ်မှာစစ်ကားတစီးကိုမိုင်းဆွဲတိုက်ခိုက်မှုအရာရှိပါဝင်ရင်မောပါသူများဒဏ်ရာရတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါဦးမယ်။မန္တလေးတိုင်းမရိယာမြို့နယ်ကြောက်တရားကျေးရွာနယ်ငလုံးပြုံရွာကြားမှာအကြမ်းဖက်စစ်ကောင်စီကားတစီးကိုမိုင်းဆွဲတိုက်ခိုက်ခဲ့ရမှာအရာရှိပါဝင်ကားပေါ်ပါလာသူများထိခိုက်ဒဏ်ရာရရှိသွားတယ်လို့မရိယာမျိုးမှန်တပ်ဖွဲ့ကထုတ်ပြန်ပါတယ်။ဇန်နဝါရီလ23ရက်မနက်10နာရီခွဲဝင်းကျင်အချိန်ခန့်ကကြောက်တရားကြီးရွာကနေငလုံးပြုံကြီးရွာဘက်ကိုထွက်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များပါတဲ့ကားကိုချောင်းမကြီးချောင်းအနောက်ဘက်မှာမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။မိုင်းဆွဲတိုက်ခိုက်ခံရတဲ့အတွက်အဆိုပါကားဟာရှေ့ဆက်မသွားနိုင်တော့ဘူးလို့ဆိုပါတယ်။မိုင်းဆွဲခံရပြီးတဲ့နောက်ချက်ချင်းဆိုသလိုပဲကြောက်တရားကြီးရွာဘက်ကနေစစ်ကောင်စီတပ်ဖွဲ့တွေဒိုင်နာကားတစ်စီးနဲ့ရောက်လာသလိုမီးဖွင့်မောင်းလာတဲ့လူနာတင်ရဲတစ်စီးလည်းရောက်လာတယ်လို့အသိပေးထားပါတယ်။မရိယာမြို့နယ်ကြောက်တရားကြီးရွာမှာအကြမ်းဖက်စစ်တပ်ကအင်အားအများပြားနဲ့တပ်ဆွဲထားတာဟာကိုလာခန့်ရှိနေပြီးပြည်သူပိုင်ကားတစ်စီးကိုချောဆွဲပြီးဈေးဝယ်ထွက်လာချိန်မှာမိုင်းဆွဲခံလိုက်ရတာလို့လည်းသိရပါတယ်။မရိယာမြို့မှတပ်ဖွဲ့အနေနဲ့လက်ရှိအချိန်ထိစစ်စင်ရေးပေါင်း96ခုဖော်ဆောင်နိုင်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်248ဦးကိုရှင်းလင်းနိုင်ခဲ့တယ်လို့စစ်စီရင်နဲ့ပတ်သက်တဲ့အချက်အလက်တွေကိုလည်းစနစ်တကျမှတ်တမ်းတင်ထိန်းသိမ်းထားတယ်လို့ထုတ်ပြန်ထားပါတယ်ခင်ဗျာအခုဆက်လက်ပြီးတင်ပြပေးခြင်းတဲ့စီးရီးသတင်းကတော့ရင်းမဲ့ပင်ရဲစခန်းနဲ့ထွေအိုယုံအပါဝင်စစ်ကောင်စီအတက်အထိုင်ချနေတဲ့ရုံးများကိုပြစ်ခတ်တိုက်ခိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စခန်းတိုင်းရင်းမဲ့ပင်မြို့မှာရှိတဲ့ရဲစခန်းနဲ့ထွေအိုယုံအပါဝင်စစ်ကောင်စီတပ်ဖွဲ့အခြေချနေတဲ့ရုံးတွေကိုပြည်သူ့ကာကွယ်ပူးပေါင်းအဖွဲ့ကလက်နက်ကြီးတွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ချင်းတွင်တူနီယာ PDF ဖွဲ့ကထုတ်ပြန်ထားပါတယ်။ရင်းမဲ့ပင်မြို့မှာစစ်ကောင်စီတပ်နဲ့ပြူစောထီးတွေအထိုင်ချနေတဲ့ရဲစခန်းအထွေထွေအုပ်ချုပ်ရေးမှုယုံတတော်ယုံနဲ့စေယုံကိုဇန်နဝါရီလ23ရက်နေ့ည10နာရီချိန်ခန့်ကစပြီး17နာရီအထိ60မမ80မမ90မမလက်နက်ကြီးတွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။လက်နက်ကြီးတွေနဲ့အလုံး90ခန့်ပြစ်ခတ်တိုက်ခိုက်ခဲ့ပေမယ့်ညအချိန်ဖြစ်တာကြောင့်စစ်ကောင်စီဘက်ကထိခိုက်ကြာဆုံးမှုအခြေအနေမသိခဲ့ရဘဲဆက်လက်စုံစမ်းနေဆဲဖြစ်တယ်လို့တော်လိုင်းရင်အင်အားစုတွေကအသိပေးထားပါဗျ။အဲဒီစစ်စင်ကိုရင်းမဲ့ပင်ခရိုင်တဲကမဟာမိတ်ဖွဲ့တွေဖြစ်တဲ့ချင်းတွင်တူနီယာ PDF ရင်းမဲ့ပင်ခရိုင်တပ်ရင်း29တပ်ခွဲ2ရင်းမဲ့ပင်ခရိုင်တပ်ရင်း26တပ်ခွဲ2ဒေါင်းညိုမိုးညိုမမမင်းလဝအဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပါတယ်ခင်ဗျာ။အခုတခါတထုံမြို့နယ်မှာစစ်ကောင်စီတပ်မှလက်နက်ကြီးပစ်ခတ်မှုကြောင့်ကျေးရွာများကဒေသခံ300ကျော်တင်းရှောင်နေရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။2024ခုနှစ်ဇန်နဝါရီလ10ရက်နေ့မနက်6နာရီမှည9နာရီအထိအာနာသိန်းစစ်ကောင်စီတပ်အမှတ်402အမြောက်တပ်ရင်းမှ KNU ဒူးတထူခရိုင်တထုံမြို့နယ်စူးဝင်းကျေးရွာတွေကိုလက်နက်ကြီး5လုံးပစ်ခတ်ခဲ့ရမှာစူးဝင်းရွာတွင်လက်နက်ကြီး2လုံးကျောက်ပောက်ကွဲပြီးရွာနေအသက်35နှစ်ရှိစောဖိုးလေးနဲ့အသက်35နှစ်ရှိစောရစာအိမ်တို့အားလက်နက်ကြီးကြီးစထိမှန်ပျက်စီးခဲ့တယ်လို့ဇန်နဝါရီလ14ရက်မှာ KNU ဗဟိုကစကားဆတက်ရဲ့လုပ်ရများကိုဖော်ပြလိုက်ပါတယ်။အရင်နေ့ညနေ 9:00 မှာပဲစစ်ကောင်စီတက်အင်းရှေအမတ်တ402တက်ရင်တက်စကန်မှလက်နက်ကြီး၄လုံးပစ်ခတ်ခဲ့ရမှာ KNU တထုံမြို့နယ်ကော်လှိုင်းရွာလေးကုန်းတဲကိုလက်နက်ကြီး2လုံးကျောက်ပောက်ကွဲကရွာနေအသက်40ခန့်ရှိစောရွှေလာဝင်းနဲ့အသက်45နှစ်ရှိစောမောင်ကျန်ရင်အိမ်တို့ကိုလက်နက်ကြီးကြီးစထိမှန်ပျက်စီးခဲ့ရပါတယ်။အဲဒီစစ်ကောင်စီတက်စကန်များက KNU တထုံမြို့နယ်အုပ်ချုပ်မှုနယ်မြေရှိအရသာလူလူနေရာများတဲ့ကိုရည်ရွယ်ချက်ရှိရှိလက်နက်ကြီးမကြာခဏပစ်ခတ်မှုတွေကြောင့်ယခုမှကျုံမိန်နဲ့ကော်လှိုင်းရွာလေးကုန်းကြီးရွာများရှိအင်ဂျင်82အိမ်မှလူဦးရေစုစုပေါင်း382ဦးဟာထွက်ပြေးတင်းရှောင်နေရတယ်လို့ဆိုပါတယ်။ဒါပြင်
ဇန်နဝါရီလ10ရက်နေ့ညနေ 8:25 မိနစ်အချိန်ခန့်မှာစစ်ကောင်စီအာမတ206တပ်ရင်းတပ်စခန်းမှလက်နက်ကြီး9လုံးပစ်ခတ်ခဲ့ပြီးဇန်နဝါရီလ9ရက်နေ့မနက် 6:00 မှမနက် 9:00 အထိစစ်ကောင်စီအာမတ402တပ်ရင်းနဲ့အာမတ404တပ်ရင်းတပ်စခန်းတို့ကလက်နက်ကြီး12လုံးပစ်ခတ်ခဲ့တယ်လို့သိရပါပါတယ်ခင်ဗျာ။အခုဆက်လက်ပြီးအင်းတော်စစ်ဆေးဂိတ်မှာပြည်သူအမျိုးသား2ဦးအားစစ်ကောင်စီတပ်များကမျက်နှာများကိုအိတ်ဆုတ်ကဖမ်းဆီးထားပြီးစစ်ကြောရေးမှာစစ်ဆင်းနေတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါောင်းမယ်။ဇန်နဝါရီလ13ရက်မနက်ပိုင်းမှာအင်းတော်စစ်ဆေးဂိတ်မှာပြည်သူအမျိုးသား2ဦးအားစစ်ကောင်စီတပ်များကမျက်နှာများကိုအိတ်ဆုတ်ခါစစ်တပ်ဂုံးသို့ဖမ်းဆီးခေါ်ဆောင်သွားကြောင်းဇန်နဝါရီလ13ရက်အင်းတော် IR team ကအတည်ပြုဆိုပါရတယ်။အဲဒီပြည်သူ2ဦးဟာတနေ့လုံးစစ်ကြောရေးမှာရှိနေကြောင်းလည်းသိရပြီးမျက်နှာအိတ်ဆုတ်ထားတဲ့အတွက်ဘယ်ဒေသကဖြစ်ပြီးဘယ်သူဘယ်ဝါမှန်းလဲအခုထိမသိရှိရသေးဘူးလို့ဆိုပါရခင်ဗျာ။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့စီးရီးသတင်းကတော့မွန်ပြည်နယ်အခြေပြုတော်လှန်ရေးအဖွဲ့အစည်းမှတပ်သားတွေထပ်မံခေါ်ယူရဲဆိုတဲ့သတင်းပဲဖြစ်ပါတယ်။မွန်ပြည်နယ်အခြေပြုတော်လှန်ရေးအဖွဲ့အစည်းမှတပ်သားတွေထပ်မံခေါ်ယူနေပြီဖြစ်ပါတယ်။တပ်သားတွေများကိုအမျိုးသားတည်ထောင်သာခေါ်ယူမှာဖြစ်ပါတယ်လို့ဇန်နဝါရီလအတွင်းမွန်ပြည်နယ်အခြေပြုတော်လှန်ရေးအဖွဲ့ MSRO ကဆိုပါတယ်။တပ်သားတွေများဟာအသက်18နှစ်ပြည့်ပြီးသူဖြစ်ရမှာဖြစ်ပြီးအာဏာရှင်စနစ်နဲ့မဟာလူမျိုးကြီးဝါဒကိုဆန့်ကျင်သူမွန်ပြည်နယ်အခြေပြုတော်လှန်ရေးအဖွဲ့အစည်းရဲ့ပေးအပ်တဲ့တာဝန်များကိုကြေပြွန်စွာထမ်းဆောင်နိုင်သူဖြစ်ရမယ်လို့ဆိုပါတယ်။ဒါပြင်ကျမ်းမာရေးကောင်းမွန်သူဖြစ်ရမှာဖြစ်ပြီးတော်လှန်ရေးရည်မှန်းချက်ပြီးမြောက်တဲ့အထိဒါမှမဟုတ်အနည်းဆုံး3နှစ်တာဝန်ထမ်းဆောင်ရမယ်လို့ဆိုပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စစ်ရေးသတင်းတွေကိုတော့ Radio NUG သတင်းတောက်မင်းသိဟန်နဲ့ကိုခန့်တို့ကပေးပို့ထားတာပဲဖြစ်ပါတယ်။ကျွန်တော်ကတော့ရန်နိုင်ပါ။